ဒီနေ့2023ခုမေလမောင်ရစာဦးဟာရဟန်းဖြစ်သူတွင်ကြီးမြင့်တဲ့ရဟန်းကအလှတော်မင်္ဂလာကုသပွဲနော်ဘုံဘဝနုမရဏတရားအနေနဲ့ကုသကောင်းမှုတွေ့ရင်ချမ်းသာတွေ့တယ်ဆိုတဲ့တရားလေးပြောပြကုသကောင်းမှုကိုယ်ဘဝမှာထက်တွေ့တိုင်းတွေ့တိုင်းချမ်းသာတူတယ်လို့သဘောပေါက်ဝမ်းမြောက်ထားရမယ်။မြတ်စွာဘုရားကပုံညာစေပူရီသောကိရာကိရာနံပုဏ္ဏပုဏ္ဏတံမိစန္ဒံကိရာထသူခောပုညတ္တဥစ္စယောမိန်တော်မူတယ်။သူအတိဘေကပူရီသောအခြင်းအမျိုးသားတယောက်တည်းပူရိသောအကျဉ်လူတယောက်သည်စေကရွေဥညာကုသကောင်းမှုကိုဒီနေ့ကဲ့သို့လူယံကံအကြောင်းပြုပြီးတော့ဒါနကုသူတွေဖြစ်မယ်ဆွန့်လူကုသူတွေဖြစ်မယ်သင်္ကန်းလူကုသူတွေဖြစ်မယ်နဝကံမလူကုသူတွေဖြစ်မယ်တော့အဲကုသကောင်းမှုကိုကိုယ့်ဘဝမှာထက်ခါထက်ခါပြုလို့နေမယ်ဆိုရင်နောက်တကတံမိစန္ဒံကိရာထကုသကောင်းမှုလုံးတိုင်းမိမိတို့ဘဝမှာတောင်းစုဆုတောင်းမှုတွေပြုလုပ်ကြမယ်ဆိုရင်တဲ့ပုံညတ်တာအဲ့ဒီကုသကောင်းမှုဤသူခေါ်စီးပွားချမ်းသာများသည်သူခေါ်ကောင်းကျိုးချမ်းသာများသည်ဥစ္စေယောတဏီတရားတူပွားလေဤမြတ်စွာဘုရားကကုသတူလေချမ်းသာတူလေပါတယ်လေဗျာကုသိုလ်တို့လေချမ်းသာတို့လေဒီတဲ့ချမ်းသာခြင်းဒီတဲ့ကုသိုလ်တွေလို့ရမယ်တို့တွေကုသိုလ်တွေထပ်ပြီးလုပ်ခွင့်ရတိုင်းရတိုင်းချမ်းသာတွေထပ်တူခွင့်ရပြီလို့သဘောပေါက်ထားရမယ်ဒီနေ့ဟောရာကဥအတွက်ယံဓမ္မရဘသိင်တဲ့သံဃာတော်ရှိသူတွေပြုလုပ်ခွင့်ရတယ်ဓမ္မရဘသံဃာတော်ရှိသူမြတ်တို့ရဲ့ဆုံးသင်္ကန်းကျောင်းစီပစ္စည်းလေးပါတို့နဝကမ္မတွေဆက်ကတုဒ္ဒနေခွင့်တွေရတယ်အော်တို့တွေကုသိုလ်တွေတိုးခွင့်ရတိုင်းရတိုင်းချမ်းသာတိုးခွင့်နေရနေပါလားဒီလိုလေးသဘောပေါက်ဝမ်းမြောက်ထားရမြတ်စွာဘုရားကမြောက်ရမယ်ဆန်းမြတ်စွာဘုရားဒီတံဝပတိပိသံဒါတိသံရတိဖလံယာရိတံဤသောသဘောဤသောပိသံမျိုးစေ့ကိုဝပတိစိုက်ပြိုးကြ၏ကျဲငါးပြင်စိုက်တဲ့ပုဂ္ဂိုလ်ကခြင်းနဲ့တံမြာဆိုင်ရဥမာချုံမင်းနဲ့တရားပင်လို့စိတ်နှလုံးပြည့်ပြင်းလို့စောင့်တဲ့ပုဂ္ဂိုလ်ကြီးကချုံမင်းနဲ့တရားသည်ချုံမင်းနဲ့စိတ်နှလုံးတရားသည်ဒီစာခွင့်ရသလိုတဲ့ကုသကောင်းမှုပြုလုပ်တဲ့ပုဂ္ဂိုလ်ကြီးအဲ့ဒီကုသတွေအကျိုးတွေကိုမှုချမသိရရှိတယ်အောက်သလိုတဲ့ပုဂ္ဂိုလ်တွေတကြအဲ့ဒီအောက်သလိုတွေဆူဆူတွေမှုချမသိရကြမှာပဲဒါကြောင့်ရှိစရာတော်ကြီးတွေကကောင်းပင်ဆိုင်ကကောင်းကျိုးရများလားကောင်းကျိုးတွေဆိုပင်ဆိုင်ကဆူဂျူရများလားဆူဂျူတွေဆိုပြီးတော့မိန်တော်မူတယ်။တယောက်ဒီကနေ့သူတို့ရဟန်းကလူတော်မင်္ဂလာကိုအကြောင်းပြုပြီးတော့ကုသကောင်းမှုတွေထက်ရတာကကုသကောင်းမှုတွေထက်တိုးတာကချမ်းသာထက်တိုးတာပဲလို့အလုံးကိုးစည်းသဘောပေါက်ဝမ်းမြောက်ပြီးတော့ဒီနေ့ပြုသမျှကုသကောင်းမှုတွေကိုရည်စဲချအမြဝေရအောင်ဤဇက်ခွက်လေးတွေကမ်းပြီးတော့လိုက်ဆူကြဣဒံမေ